နေဦးတော်လိုင်းရဲ့ရန်ပုံငွေခီးစဉ်တခြားမှာအစောဆောင်းလိုက်ဟာအခုချိန်ထိဂီတဖြောပြပွဲ၈ကြိမ်ပြုလုပ်ပြီးရန်ပုံငွေဒေါ်လာ၄သိန်းကျော်ရရှိထားပါတယ်။ဒီသတင်းကိုခိုင်ပန်းသူကပေးပို့ထားပါရှင်။အစောဆောင်းလိုက်ဟာအခုချိန်ထိဂီတဖြောပြပွဲ၈ကြိမ်ပြုလုပ်ခဲ့ပြီးရန်ပုံငွေဒေါ်လာ၄သိန်းကျော်ရရှိနေပြီဖြစ်ကြောင်းသိရပါတယ်။အစောဆောင်းလာရဲ့၈ကြိမ်မြောက်ຫນွေဦးဒေါ်လန်ရေးရန်ပုံငွေဂီတပွဲကိုတော့ Washington DC Maryland မှာအောက်တိုဘာလ9ရက်နေ့ကပြုလုပ်ခဲ့ပြီးလူပေါင်း400နီးပါးလာရောက်အားပေးခဲ့ကြပါတယ်။ဒီစီပွဲက၈ပွဲမြောက်ပွဲလေ။ဒါပွဲတော်တော်ကောင်းပါလေ။ညွှန်လင်းထားတာတွေရန်ပုံငွေကိုရပါလေ။ပြိဿကတော့ကျွန်တော်တို့ကြွအားပေးပါလေ။အမတရားမိတ်ဆွေများတို့အားတင်းထားပါ။ကျွန်တော်တို့ဒီပွားအနေနဲ့တော့ဆက်ဆက်ရရတဲ့လောက်ကိုဝင်ပြီးတော့ဒီမချက်ကိုတော့ပေါ့နော်။ဒီဝတ်သမားအတွင်းကိုအခုညီကိုအမြဲချိုးစားနေပါလေ။ပြောချင်ပါတယ်။အမေရိကန်ပြည်တော်စုရောက်မြန်မာတွေနဲ့အတူမြန်မာပြည်ကိုရရနီးနဲ့တိုက်ပွဲဝင်နေတဲ့လူငယ်တွေတိဖို့တော်လန်ရေးတချင်းတွေအပါအဝင်တချင်းအပုတ်30ကျော်တည်ဆိုခဲ့ပါဗျ။မြန်မာပြည်ကြီးအမြန်ဆုံးအေဂျင့်စီစဉ်တယ်လို့မြို့ဦးတော်လန်ရန်ပုံငွေပွဲကိုတက်ရောက်ခဲ့တဲ့အဆိုတော်မီဝင်းဖေကဆိုပါဗျ။ Okay, Kotaiji အတွက်အလုပ်လုပ်ကြတဲ့နေရာမှာKotaiji အချို့အတွက် DVB လုပ်လုပ်ကြတဲ့နေရာမှာအားပေးဖို့အတွက်ဝတရားလေးရှိပါတယ်အဲ့အတွက်လာပါတယ်နောက်သူကစောင်းဆိုတာလေကိုဂီတာလောကကြီးကဂီတာစီတွေပါပဲအဲမဆုံးပြစ်ကြပါဘူးအဲ့အတွက်လည်းတစ်ချောင်းပေါ့နော်အဲ့တော့အဲ့အတွက်ဒီမဲ့လာတာပါအများဆုံးကြီးတက်ကြပါစေအားလုံးအေးချမ်းကြပါစေအားလုံးစီစီလုံးလုံးနဲ့အားလုံးအေးချမ်းတဲ့အဲကြောက်ထက်နိုင်ကြပါစေလို့ဆုတောင်းပါတယ်မြန်မာပြည်ကຫນွေဦးတော်လန်ရေးတိုက်ပွဲဝင်နေကြတဲ့သူတွေအတွက်တနိုင်တဲ့ဘက်ကအကူအညီဆောင်ရွက်ပေးနိုင်ဖို့ဒီပွဲကိုစီစဉ်ခဲ့တာဖြစ်တယ်လို့ပွဲစီစဉ်သူမအီအေးကဆိုပါတယ်။ဒီမှာတော့မြန်မာပြည်အတွက်ပေါ့နော်။ဒီမြန်မာပြည်အတွက်ကူညီတာဖြစ်တဲ့ fan raising မှန်တရားကိုအမြဲတမ်းပေါ့နော်။ဒီမှာတက်တက်ကြွကြွနဲ့ပါပြီးတော့အမြဲတမ်းကူညီပေးပါတယ်။ဘာလို့လဲဆိုတော့မြန်မာပြည်သူတွေကနေ့စဉ်အများရက်ဆက်ကျန်ကျုပ်ချင်းကိုစစ်ကောင်စီရဲ့ရက်စက်ကျန်ကျုပ်ချင်းကိုခံစားနေရတဲ့အတွက်ကြောင့်သူတို့တွေကဘာဖြစ်ဒီချိန်မှာအလုံးမလုံးနိုင်တဲ့လူတွေလည်းရှိရယ်เนาะတကယ်ဟိုအိမ်ကြီးဖက်စီခံတာတွေလည်းရှိရယ်အဟိုကျွန်မတို့ဒီပားရောက်နေနေတဲ့တက်နိုင်တဲ့ဘက်ကစ조사ပြီးတော့ဗောနော်အာသူတို့တွေကိုခံစားနေရတဲ့ဒုက္ခတွေကိုဒါကိုအားဖြစ်ပြီးတဲ့အနေနဲ့ဒါအားပေးရလဲရောက်ရဗောနော်ဒီတိုက်ပွဲအတွက်စိတ်တမချပါနဲ့ကျွန်မတို့လည်းတက်နိုင်တဲ့ဘက်ကကူညီပေးနေပါတယ်ဆိုပြီးတော့ကျွန်တော်အမြဲပါရဒီပွဲမှာအမတ်တရຫນွေဦးတော်လန်ရဲ့ပစ္စည်းတွေကိုလည်းရောင်းချခဲ့တယ်လို့အဆိုတော်ဆောင်းလိုင်းရဲ့ဂီတာတလက်အုတ်ထုံးနဲ့ဒေါ်ဆန်းစုကြည်ပုံအပါအဝင်ပကြီကား6ချက်ကိုလည်းလေးလံတင်ရောင်းချခဲ့ပြီးအလူငွေနဲ့ရန်ပုံငွေစုစုပေါင်းဒေါ်လာ8000ခွဲလောက်ရရှိခဲ့တယ်လို့ဆိုပါတယ်ရရှိလာတဲ့ရန်ပုံငွေအားလုံးကိုတော့မြန်မာပြည်ຫນွေဦးတော်လန်ရေးရှီတန်းမှာပါဝင်တိုက်ပွဲဝင်သူအားလုံးကိုလှူဒန်းသွားပါမယ်လို့ကြေညာထားပါတယ်ရှင်။ကျမကတော့ခိုင်ပန်းနူပါ